အားလုံးပဲမင်္ဂလာပါရှင်ကျမတို့ Chin ECCD နက်ကွာကနေပြီးတော့ပြန်လည်လို့ကြိုဆိုပါရရှင်ကျမကတော့Chin ECCD Network Program Director ဒေါ်မမကြီးဖြစ်ပါတယ်ရှင်။ကျမတို့ဆွေးနွေးသွားမယ့်ခေါင်းစဉ်ကတော့ကလေးများအပြုသဘောဆောင်တဲ့စီကံပေးခြင်းဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။ဒီခေါင်းစဉ်ကိုပြောကြားပေးသွားမယ့်ဆရာမကတော့ဆရာမဒေါ်အေဖြူဖြစ်ပါတယ်။ဆရာမမင်္ဂလာပါရှင်။ဟုတ်ကဲ့ပါ။ဒီနေ့ဆရာမဒေါ်အေဖြူဆွေးနွေးသွားမယ့်ခေါင်းစဉ်ဟာဆိုလို့ရှိရင်မိဘအတိုင်းကလည်းစိတ်ဝင်စားမယ့်ခေါင်းစဉ်ဖြစ်တယ်။တကယ်ကိုလည်းပဲလက်တွေ့မှာကျမတို့ရဲ့သားသမီးတွေအတွက်အကောင်းဆုံးဘလို့စီကံပေးကြမလဲဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။ဆရာမဒေါ်အေဖြူဟာဆိုလို့ရှိရင်ကျမတို့ရဲ့ကလေးသူငယ်ဘက်ဆောင်ဖွင့်ဖြိုးရေးမှာနီးပြတအူးဖြစ်တယ်လို့သူဟာဒီကလေးသူငယ်ဘက်ဆောင်ဖွင့်ဖြိုးရေးမှာပေါင်း20လောက်လှုပ်လာခဲ့တဲ့ဆရာမတအူးဖြစ်ပါတယ်။ဆရာမဒေါ်အေဖြူဟာဆိုလို့ရှိရင်အဲ Israel နိုင်ငံ High Five ကနေပြီးတော့ကလေးဖွင့်ဖြိုးမှုနဲ့ Master ကျောင်းပြီးခဲ့တဲ့ဆရာမတအူးလည်းဖြစ်ပါလေရှင်။ဆရာမကျမတို့ကိုဒီနေ့အကောင်းဆုံးမိဘတွေအတွက်ပြောပြပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အလုံးကလည်းရင်ခုန်စွာနဲ့ပဲစောင့်မျှော်ကြည့်ကြမယ်လို့ကျမမျှော်လင့်ပါတယ်ရှင်။ယေရှုတင်ပါတယ်။ပြီးခဲ့တဲ့ Episode တွေပါမိဘတွေကနေပြီးတော့တုံညကနေပြီးတော့ရှင်းနှစ်တွဲမှာကလေးတွေရဲ့ပြုစုစောင့်ရှောက်ခြင်းအရေးကြီးပုံနေကျမတို့ရဲ့မူကြိုကျောင်းနေမှာကလေးတွေမိဘတွေကဘယ်လိုမျိုးမူကြိုကျောင်းနေဟာကလေးတွေအတွက်တင့်တော်တယ်လဲဆိုတဲ့ခေါင်းစဉ်နေနဲ့ကျမတို့ကပြောကြားပြီးဖြစ်ပါတယ်ဒီနေ့မှာတော့ကျမတို့ရဲ့မိသားစုတွေထဲမှာဆင်မရေကလေးတွေကိုဘယ်လိုအပြုမူခေါင်းလေးတွေနဲ့ကျမတို့ပြုစုပြောထောင်ကြမလဲဆိုတဲ့ဟာလေးကိုပြောကြားပေးဖို့ရာအတွက်ကျမပထမဦးဆုံးမိကွန်မေးလို့ပါတယ်ဆင်မမိဘတိုင်းကကိုယ့်ရဲ့သားသမီးတွေကိုကောင်းတဲ့အပြုမူကောင်းလေးတွေနဲ့ကျမတို့ကဖွင့်ဖြိုးစေခြင်းကြတယ်ပေါ့နော်ဒါကြောင့်မလို့ဒီနေ့ဆရာမအဲ့ဒီကောင်းစဉ်နဲ့ပတ်သက်ပြီးတော့ကလေးတွေဟာဘလို့အပြုမူကောင်းလေးတွေကိုသင်ယူကြတယ်လဲဆိုတဲ့ဟာလေးကိုပထမဦးဆုံးအနေနဲ့ပြောပြလို့ရမလားရှင်ဟုတ်ကဲ့ရှင်ကလေးတွေကဒီအပြုမူကောင်းကိုပေါ့နော်behaviorism နဲ့ learning theory ကဘာပြောထားလဲဆိုတော့ကလေးတွေရဲ့အပြုမူကောင်းဆိုတာကတဲ့ဒီလိုမျိုးကလေးတွေရပြင်ပပံ့ပိုးမှုပေါ့နော်ပြင်ပပံ့ပိုးမှုဖြစ်တဲ့အပြစ်ဒဏ်ပေးခြင်းချီးမွမ်းခြင်းဒီအရာတွေကနေပဲသင်ယူရရှိတယ်ဆိုပြီးတော့မှဖော်ပြထားတယ်ပေါ့နော်ဟုတ်ကဲ့ပါဆရာမဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကလေးပြုစုတဲ့သူရဲ့သူပတ်ဝန်းကျင်ကပြုစုတဲ့လူတွေစီနေပြီးတော့လေအများကြီးတို့ရဲ့အပြုမူတွေကိုကျွန်တော်တို့ကလွှမ်းမိုးတယ်တို့အဲ့ဒီကနေပြီးတော့လေသင်ယူတယ်လို့ကျွန်တော်တို့ကပြောလို့ရတာပေါ့နော်ဆရာမဟုတ်ကဲ့ပါဒါဆိုရင်ဆရာမရေဒုတိယမေးခွန်းအနေနဲ့ကောင်းတဲ့အပြုမူတွေကိုပြုမူလာနိုင်အောင်ဘယ်လိုကျမတို့ကဆောင်ရွက်ပေးရမလဲဆိုတဲ့ဟာလေးကိုပြောပြလို့ရမလားရှင်။အော်ဟုတ်ကဲ့ရှင်။ကလေးတွေကိုကောင်းတဲ့အပြုမူလေးတွေရဖို့ဆိုလို့ရှင်တော့ကျမတို့ကcorrection before connection ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကလေးတွေကိုကျမတို့ကအပြုသဘောဆောင်တဲ့စီကံလေးတွေပေးတော့မယ်ဆိုရင်တို့နဲ့ရင်းရင်းနှီးနှီးလေးရှိဖို့လိုတယ်။တို့နွဲ့နွဲ့ထွေးထွေးနဲ့ချစ်ချစ်မြတ်တာပေးတဲ့သူစီရနေမှသူတို့ကဒီစီကံလေးတွေကိုသူတို့လိုက်နာနိုင်ဖို့အတွက်အဆင်သင့်ဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါဒါကြောင့်ကျမတို့ကပထမဦးဆုံးအနေနဲ့ကလေးတွေကိုသူတို့ရဲ့ပြုမှုလေးတွေကိုပြုပြင်ပေးချင်တယ်ဆိုလို့ရှိရင်မိဘတွေအနေနဲ့ပေါ့နော်ဟုတ်ကဲ့ကလေးတွေကိုငငယ်လေးကနေနွဲ့နွဲ့ထွေးထွေးလေးနဲ့ချစ်ချစ်မြတ်တာနဲ့ပွေးပိုင်ပြီးတော့မှသူတို့ကိုဟုတ်ကဲ့ပါနေ့စဉ်လုပ်ငန်းလေးတွေလုပ်တဲ့အခါမှာချစ်ချစ်မြတ်တာနဲ့ပြောဆိုပြီးတော့မှပေးချင်ဟာတမကောင်းတဲ့အရာလေးဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါဒုတိယတစ်ခုအနေနဲ့ကတော့ quality time ပေါ့ဟုတ်ကဲ့ quality time လေးပေးဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ကအရင်လှုပ်ရှုပ်ကြတာပေါ့နော်။မိဘတွေနဲ့အရင်လှုပ်ရှုပ်ကြတဲ့အခါကျတော့ကလေးတွေကိုဖြစ်နိုင်မယ်ဆိုရင်တနေ့ကို15မိနစ်လောက်ပေါ့နော်။ဟုတ်ကဲ့ပါ။15မိနစ်ပုံမြင်လေးတွေဖတ်ပြတာမျိုးဟုတ်ကဲ့ရှင်။ပြီးလို့ရှိရင်ကလေးနဲ့အတူတူဈေးလေးသွားတာမျိုးဟုတ်ကဲ့ပါ။ပြီးလို့ရှိရင်ကျမတို့မိသားစုဖျားရှိခိုးကြတာမျိုးပေါ့နော်။ဟုတ်ကဲ့ပါ။ပြီးလို့ရှိရင်ကလေးတွေနဲ့အတူတူထမင်းစားတာမျိုးပေါ့နော်။အဲ့လိုမျိုးလေးတွေလှုပ်ပေးမယ်ဆိုလို့ရှိရင်တို့ကခုနကချစ်ချင်းမြတ်တာကိုဒီလိုမျိုး quality time တွေပေးရင်ねရရှိရမှာပေါ့เนาะဟုတ်ကဲ့နောက်တစ်ချက်ကကြတော့ကလေးတွေကိုကျမတို့ကဒီစီကံအတွက်ဆိုလို့ရှိရင် role model ပေါ့ဟုတ်ကဲ့ role model ဖြစ်ဖို့လိုတာပေါ့เนาะဟုတ်ကဲ့ကိုကိုတိုင်းကစံပြတယ်ကိုတိုင်းကလေကိုတိုင်း role model ဖြစ်ဖို့လိုတယ်အဲဥပမာဆိုပါစို့เนาะကျမတို့ကကလေးတွေကိုဒီ telephone တွေကြည်တာတို့เนาะ TV ကြည်တာတို့ပေါ့เนาะအဲ့လိုမျိုးလေးတွေကိုကျမတို့ကကန့်သက်ချင်တာပေါ့ဟုတ်ကဲ့ကန့်သက်ချင်ကျမတို့ကဘယ်လိုပြောမလဲ
กูกูแล้วเลยไม่จีบเนี่ยมาบ่ฮัลโหลกูกูแล้วเลยไม่จีบเนี่ยมาแต่พัฒน์เลยสุดอ่ะคลีแล้วจะมาดูจีนี่ละลิฮัลโหลจีนี่ละสุดอ่ะคลีรับเยอะเลยจะมาดูว่าเราลงนี่เลยสุดเช่นท่าพี่ตัวสาวในสี่แกนปีบดขัดตาบ่เนาะแต่จำรู้ตัดที่อาเช่นนี่เนี่ยรอมีพารีนี่เนี่ยสันมุนาเก้าพี่ผู้รู้ละบ่เนาะฮัลโหลนั่นมันเลี้ยเช่นเนี่ยรอคลีดีกูจะมาดูว่าตะคุกคุกเล่าต่อไหมส่วนตัวเนี่ย agreement บ่agreement นี่อยู่ตบตุ่นนี่ล่ะตบตุ่นนี่ฉะคลีดิลุกท้าบ่หลูราบ่เนาะลุกท้าบ่หลูอุปมาสุบาสุจมารุดิดิซุปเปอร์มาร์เก็ตตั้วแม่บ่ซุปเปอร์มาร์เก็ตตั้วတော့แม่ဆိုလို့ရှင်จมารุကตะมี้เอ๋ဒီนี่တော့ตะมี้ကို3000ဖူးလောက်ပဲဝယ်ပေးမယ်เนาะเนาะ3000ဖူးလောက်ပဲဝယ်ပေးမယ်လိုချင်တာယူလို့ရတယ်เนาะตะมี้အတွက်လိုအပ်တဲ့ဟာလေးတော့ဖြစ်ဖို့လိုတာပေါ့နော်ဖြစ်ဖို့လိုတယ်အဲဒါလေးကိုကျမတို့ကအမောင့်လေးကိုတတ်မှတ်ထားပေးလိုက်တာပေါ့တတ်မှတ်ထားပြီး agreement ယူထားတာပေါ့ agreement ယူထားတဲ့ခါကျတော့ကျမတို့ဒီလိုမျိုး supermarket သွားတဲ့ဘာညာဆိုသူလိုချင်တာတွေအကုန်လုံးရှိမှာနော် 5,000 6,000 နံမိုးတွေရှိတယ်ဒါပေမဲ့ကျမတို့ကအိမ်မာတွေက agreement ယူထားတဲ့ခါကျတော့ပြဿနာမဖြစ်တော့ဘူးပေါ့နော်အဲဒီလိုမျိုးပဲကျမတို့စားတာတောက်တာပေါ့နော်စားတောက်အတွက် solution နဲ့ညတွေကမေးထားလိုက်ပေါ့နော်တမီမနေ့ကျရင်ဘာစားကြင်တာလဲတားလီမနေ့ကျရင်ဘာစားจินน่ะเลยเนาะกูมาရှိတာရေ तू စားจินน่ะလေးရတယ်ပြန်ပြီးတော့มาဟိုချိန်ယူရတာပေါ့เนาะအဲ तू อ่ะဝက်သားစားจินတယ်ဆိုဝက်သားတော့မိမိဝယ်ထားတာမရှိဘူးဟုတ်ကဲ့ပါအမဲသားပဲရှိတယ်အဲနောက်နေ့ကြာလို့ရှင်တော့ဝယ်ပေးမယ်ပေါ့အဲအဲ့လိုမျိုးသဘောတူညီချက်လေးတွေလောက်ထားမယ်ဆိုလို့ရှင်ရင်အဲကလေးတွေကနောက်နေ့မှာ तू ရှော့ရှော့ချွတ်ချွတ်နဲ့နေ့လယ်စာကို तू ကောင်းကောင်းမွန်စားလာမှာပေါ့เนาะအဲအဲ့လိုမျိုးကလေးတွေနဲ့သဘောတူညီချက်ယူထားခြင်းอ่ะကျမတို့ဒီကောင်းเนี่ยสีกันนี่ปี้ผู้ตัวกูไม่ทันมาก้าวเนี่ยอัจฉิเลยဟုတ်တယ်ก้าวเนี่ยอัจฉินี่ဖြစ်တာဟုတ်แกโกโกไรอ่ะแลสันนมูนาอยู่อ่ะมั้ยตูเนี่ยแหละตบอตูญีเฉ็ดဟုတ်တယ်ဟုတ်တယ်ตูอยู่วีมาပဲตูကိုฉ่ําပေးဒါဆိုလို့ရှင်เนาะสีกันไปเลยဆိုတာကโกเลิกเสียจนในอย่าโกโกโกไรอ่ะแลสันปะนี่เนี่ยเลิกปะได้ပြီးလို့ရှင်ตูเนี่ยอดูเลิกยင်းเนี่ยပဲตูเนี่ยอดูเปียวยင်းเนี่ยပဲเนาะไล่นาเสียจนในอัจฉิတွေကိုฉ่ําပေးတယ်ตบอဆိုတဲ့ဟာကိုဟိုမိဘတိုင်းကလည်းဒါလေးကိုကျမတို့ကဟိုသားသမီးတွေကိုကိုမလုံနိုင်တဲ့ဟာเนาะလုံစေခြင်းတဲ့ဟာကိုပဲစီကံချပေးတာမဟုတ်ပဲ ਨੇ သူနဲ့အတူတူကျမတို့ကเนาะချမှတ်တယ်သဘောတူညီတယ်ဆိုလို့ရှိရင်တော့သူတို့လည်းလိုက်နာဖို့လွယ်ကူမှာပေါ့เนาะဆရာမဟုတ်ကဲ့ပါဟုတ်ပါတယ်ဟုတ်ပါတယ်ကျေးဇူးတင်ပါတယ်ဆရာမကြီးနောက်တစ်ခုကကြတော့ဟိုပါပေါ့เนาะဒီတနစ်တာချိန်စရာလေးပေါ့ဟုတ်ကဲ့အဲ့လိုလေးလှုပ်ထားခြင်းဟာလေအဲ့သူကဘာပြီးရင်ဘာလုပ်အောင်လဲဘာပြီးရင်ဘာလုပ်အောင်လဲဟုတ်ကဲ့ဘာပြီးရင်ဘာလုပ်အောင်လဲအဲ့ကြိုတင်တိထားတာပေါ့နော်ဟုတ်ကဲ့ဒါပေနနိုင်ဆိုရင်တော့အိယာဝင်ရတော့မယ်ဆိုတာတိထားတယ်နော်ဒါလုပ်ပြီးလို့ရှိရင်နော်ဟုတ်တယ်အဲ့ဒါလုပ်ရမယ်ဆိုတဲ့နော်သူရဲ့ဟုတ်ကဲ့ပါဟုတ်ကဲ့အဲ့လိုမျိုးလေးလှုပ်ထားတော့ခလေးကကျမတို့တစ်ချိန်လုံးပြောနေစရာမလိုတော့ဘူးပါဟဲ့ရင်မချိုးသေးဘူးလားဟဲ့တမင်းစားသေးဘူးလားအဲ့ဒါပြောစရာမလိုတော့ပေါ့အဲ့အချိန်လေးနဲ့လှုပ်ထားတော့ဒါပြီးရင်တော့တမင်းစားပြီးရင်တော့အဲဘာလုပ်မလဲစာရော့ဘယ်အချိန်လေးကြက်မယ်ပေါ့နော်ဟုတ်ကဲ့အဲ့လိုလေးကျင်ကောင်းလေးတွေလှုပ်ထားပေးခြင်းအပြင်ခလေးတွေကြီးလာတဲ့ခါမှာနော်ဟုတ်တယ်ဟိုတိုင်းတစ်ပါးမှာပညာသားတင်တာပဲဖြစ်ဖြစ်နော်အဲအလုတ်ခွေမှာပဲဖြစ်ဖြစ်အဲဒီစီကန်းလေးတွေကငငယ်လေးကရထားတဲ့ခါကျတော့သူ့ရဲ့ဘဝအသက်တာမှာဟိုအသုံးပြနိုင်တာပေါ့နော်ဟုတ်ကဲ့ပါရှင်ဒါဆိုလို့ရှင်ကျမတို့တွေကနေ့စဉ်တဒူဝလှုပ်နေရတဲ့အကြောင်းအရာတွေနေ့စဉ်တဒူဝကျမတို့ကလှုပ်ရှားနေရတဲ့အကြောင်းအရာတွေမှာခလေးတွေကိုသူတို့ကိုယ်တိုင်ဒီရဲ့ routine ခေါ်မလားသူတို့ရဲ့เนาะအချိန်တွေကိုသူတို့ဟာသူတို့ထမင်းစားပြီးလို့ရှင်เนาะဘာလုပ်ရမလဲပြီးလို့ရှင်ညအိယာဝင်ကနေဆိုလို့ရှင်သွားတတ်ရမယ်လို့เนาะပြီးလို့ရှင်ကျမတို့ကမနေ့အိယာထခရေကနေညအိယာဝင်တဲ့အထီကိုသူတို့ကိုเนาะတတ်မှတ်တဲ့တိတိကျကျလှုပ်ဆောင်ရမယ့်အရာတွေကိုလည်းကျမတို့ကဖော်ပြထားရမယ်ပေါ့เนาะအဲ့ဒါလေးကိုချက်ပြတယ်ဆိုလို့ရှင်ကလေးတွေကလိုက်နာရလွယ်ကူတယ်ကလေးတွေကိုယ်တိုင်လှုပ်ချင်တယ်ကလေးတွေကိုယ်တိုင်ကဒီဟာမှာကိုသူတို့ရဲ့ routine ပေါ့နော်သူတို့ရဲ့ပုံမှန်လောက်လာတဲ့အလေးကျင့်ကောင်းလေးတွေရသွားမယ်ဆိုတာကိုဆရာမဖော်ပြပေးတာအရင်ကိုကောက်ပါလေရှင်နောက်တစ်ချက်ကတော့ကန့်သက်ချက်ပေါ့ဟုတ်ကဲ့ပါကန့်သက်ချက်ကန့်သက်ချက်ကလည်းမလုံစေခြင်းနဲ့အရာကိုပြောတာလားဆရာမသူလုံနိုင်တဲ့ limit လေးပေါ့နော်လုံနိုင်တဲ့အထီပေါ့ဥပမာဆိုပါဆိုစပိန်စီးရယ်ဆိုပါဆိုစပိန်စီးတော့ဒီနေရာကနေဟိုဘက်ထိတ်ထီတော့စီးလို့ရတယ်เนาะဒီထိတ်ကနေကြော်ရင်တော့စီးလို့မရဘူးပေါ့အဲ့လိုမျိုးလေးပေါ့တတ်မှတ်ချက်เนาะတတ်မှတ်ချက်ပေါ့နောက်ဖုန်းလေးတွေဟိုပါတို့ကလေးတွေကဒီ YouTube လေးတွေကြည့်ချင်နေဆိုနေတာ15မိနစ်ပဲเนาะ15မိနစ်ပြီးရင်တော့ဟိုတ
ติ้งเหมือนเนาะสุรามีลีบอ่ะลูกกันแต่ฉลีบอ่ะสุรามลูกกันแต่ฉลีลูกปีจีอาพิงคลีดีกาพลาวที่เป็นลูกว่าเมื่อเราลงไหนเนี่ยที่อยากจะเล่าไปถ้าจะจบวิดีโอเราลูกคือไม่ชีบูสุราลีงเงยเรียนนี่ตัวอ่ะถ้าลูกติ้งอยู่ตัวไหนก็เนาะติดจัดจานเนาะกูอยากกันแต่ฉลีโก้ตัวโก้ลูกเป็นเงินชีได้ลูกเป็นเงินไม่ชีได้โอเคโอเคไปกาวมาเลยสมัยโอเคโอเคคลีดีอ่ะลูกกันแต่ฉลีเนี่ยตีลามะโซโลชั่นเนาะตรุโกรายงาโหบลูคอมเลยลบลบขึ้นยะได้อต้ายตาตวินมาเลยจิจิแน่นๆเลยตรุลบขึ้นยะตัวมั้ยสรเนาะอย่างโหตรุก็ไล่นายะแลล้วกูเลยไม่ลบยะแม้หาแลตรุตีตีตัวละเนาะโอเคๆบาชินอกตะคูก็รอดอตรุเยดอตาลีดิโอปอเนาะมันแกเนนีลันเนพอทุ่งไหนอ๋อจมารุเลี้ยงเป็บโบลูราปอโอเคป่ะရှင်ถ้าสรุปตะคาลีจ้ะเองจมารู้คลีดิก็ใส่ซูไลดอดาถั่วไลไอ้มาชีเยตริษันนูกานาမျိုးปรีบอกาดิโกกันทุบไลตาမျိုးเนาะไอ้อะไรမျိုးดิဖြတ်ตัดตาปอไอ้คามาจมารู้ก็เนาะดิคุยเลียกันบ่หมอบปูปอเนาะดาตริษันဖြစ်เดดาบ่รู้ပြောมั้ยพยาพันซินทาเดตะตวาลีดิဖြစ်เดดาฉิยามั้ยตูเล่นน่ะตัดเดปอเนาะตูเล่นน่ะตัดเดปอเนาะเอไอ้อะไรမျိုးดิပြောပြီးတော့มาแกเฮาปี้ดาဆိုလို့ရှိရင်ကျမတို့ခေါင်းတလုံးထားထားမှာပေါ့เนาะခေါင်းတလုံးထားအဲ့မှာသွားထိုးเนาะတဲအိတ်လောက်ထားပြီအဲ့မှာသွားထိုးပေါ့เนาะဒေါသထွက်လာအဲ့မှာသွားထိုးပေါ့နဲအဲ့လိုမျိုးပေါ့ရေကိုသွားထိုးပေါ့အဲ့လိုမျိုးအဲ့လိုမျိုးလောက်ချင်အပြင်ကလေးကဒေါသထွက်တာတော့ကောင်းတယ်เนาะဒေါသထွက်တတ်တာတော့ကောင်းတယ်ဒါပေမဲ့အဲ့ဒေါသကိုမှန်ကန်တဲ့နီလန်းနဲ့ဖြေတက်ဖို့ပေါ့เนาะဖြေတက်ဖို့ကျမတို့လေ့ကျင့်ပြီးဖို့လိုတာပေါ့เนาะဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ဒါဆိုတော့ตุกะคลีก็แหละตะชู่จมารุมีบะเลยอ่ะရှိတယ်လေคลีဖြစ်ပြီးတော့ดอดาถั่วနေတယ်ဆိုပြီးတော့ဆိုဒါဆိုရင်သူတို့ရဲ့ดอดาလေးကိုจมารุကถั่วခွင့်တော့ပေးရမှာပေးရမယ်ပြီးလို့ရှိရင်ถั่วတဲ့ပုံစံမှန်ကန်မှုဖြည့်ရှင်တဲ့ပုံစံမှန်မှုလိုအပ်တာပေါ့เนาะဆက်မတိတ်ကောင်းมาတယ်ရှင်ဟုတ်ကဲ့ပါဆက်ပြောပြပါဦးဆက်မနောက်တစ်ခုကတော့จมารุဟိုပါပေါ့เนาะဘယ်အရာလှုပ်လှုပ်ပေါ့ปี้ญาอ๋อลุบตัดแต่เลอจินเลยป่ะอ๋อเยจีเลยเนาะสมมุติโอเคอปจีเบ้ซั่วๆเอเนาะไอ้ลุบเลอกูลุบตาเบ้ผิดๆป่ะเนาะดีปี้ญาอ๋อลุบตัดแต่เลอจินเลยกาเนาะโหบลูပြောมั้ยจีแน่สีเลยป่ะกูโกจีแน่สีเลยกูโกยงจีหมู่อย่าชี้สีดาป่ะเนาะโอเคป่ะโอเคโอเคตรุกะซาราเบ้ผิดๆถ้าสมมุติเฉิงปี้ตัวอ๋อจีแน่ตัวอ๋อเนาะสรุปปฐมเสี่ยมาပြောได้หาเนี่ยแหละสะสมเลยเนาะอะล่ะสรุปโอเคป่ะโอเคนัดคู่อ่ะจ้ะတော့ตรุโกไรပြတနာဖြည့်ရှင်းတက်အောင်ပေါ့เนาะသူတို့နေ့စဉ်ဘဝအတ္တတာမှာတွေ့ကြုံရတဲ့အရာလေးတွေရှိမှာပေါ့เนาะပြတနာလေးတွေရှိရဆိုလို့ရှိရင်ကျမတို့ကဝင်ပြီးတော့မှဖြည့်ရှင်းပေးလိုက်တာမျိုးမဟုတ်ဘူးပေါ့เนาะသူတို့ဖတ်တာသူတို့ဖြည့်ရှင်းတက်အောင်ဘေးရနေကျမတို့ပံပိုးပေးခြင်းအပြင်လည်းဒါအပြည့်သဘောဆောင်တဲ့စီကံပေးခြင်းဖြတ်တာပေါ့เนาะဟုတ်ကဲ့ပါရှင်ဆရာမအဲ့ဒါလေးနဲ့ပတ်သက်ပြီးဆရာမဥပမာလေးပြောပြလို့ရမလားရှင်ဥပမာဆိုပါစို့เนาะသူကចောင်းကပွဲသွားရမယ်ပေါ့จ้างกบวยตั้วมั้ยสุดแต่คาจ้ะเบ้งจีเลยเว้ยมาเลยป่ะเนาะเออไอ้โหမျိုးนี้ดิยวยอ่ะถ้าတော့เต็มหวาเลยป่ะเนาะแล้วพี่รู้สิตะเงินจีนนี่เนี่ยบลูမျိုးตะคาเลยจ้ะตะเงินจีนชิ้นนี้ตัวมันขอราเลดิရှိတယ်လीเนาะขอราเลดิရှိတယ်ဆိုလို့ရှင်เฮ้အဲ့ဒါဆိုဘလို့လုံးရင်ကောင်းလဲပေါ့เนาะဆိုအမေဖေဒီစီကတို့အကြံဉာဏ်တော့ယူတတ်တယ်ပေါ့เนาะအဲ့ခါမှာကျမတို့ကသမီးဘလို့လုံးရင်ကောင်းမလဲเนาะตาလေးဘလို့မျိုးအဲ့သူ့သူ့ကိုပဲပြန်မေးပြီးတော့မတွက်သူစဉ်းစားခန့်လိုက်တာပေါ့เนาะဒါဆိုလို့ရှင်တော့တငယ်ချင်းကိုเนาะသူအချိန်ပေးပြီးတော့မှသူမတက်တဲ့စာလေးတွေဖြည့်ဟိုဟာကူပြီးတော့မှလုတ်ပေးမယ်ဆိုတာမျိုးအဲ့အဲ့လိုမျိုးလေးတွေထွက်လာအောင်ပေါ့ဟုတ်ကဲ့ထွက်လာကျမတို့ဘေးကနေကူညီပြီးတော့မှသူတို့ကိုဟိုလုတ်ပေးတာမျိုးပေါ့နော်ဟုတ်ကဲ့ကိုကချက်ချင်းအကြံပေးလိုက်တာမျိုးမဟုတ်ဘူးနော်တမီးရေးတားရေးဒါလေးလုတ်လိုက်ပါလားဒါလုတ်လိုက်ပါလားဆိုတာမျိုးမဟုတ်ဘူးပေါ့နော်ဟုတ်ကဲ့သူကိုယ်တိုင်နေ့စဉ်ဘဝအတ္တတာမှာတွေ့ရှိရတဲ့ပြဿနာလေးတွေကိုယ်တိုင်ဖြေရှင်းနိုင်လေးတွေပေါ့နော်ဟုတ်ကဲ့ဖြေရှင်းနိုင်အောင်သူတို့ဟုတ်ပြီးတာပေါ့เนาะဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဟုတ်ကဲ့အော်တိတ်ကောင်းပါလေဆရာမဟုတ်ကဲ့ပါအဲနောက်တစ်ခုကကြတော့အပြူသဘောဆောင်တဲ့စီကံပေးဖို့ဆိုလို့ရှင်เนาะကျမတို့တွေကတို့ကောင်းတဲ့အပြုမှုလေးလုပ်လို့ရှင်ပေါ့เนาะချီးမွမ်းပေးဖို့လိုတယ်เนาะအရေးကြီးတယ်เนาะဟုတ်တယ်ကျမတို့မိဘတွေတခါတည်းကကြားဟိုစိုးရင်သာပြောတာလေเนาะဟိုတို့ကိုမကြိုက်တဲ့အပြုမှုလုပ်ရင်သာစူတယ်ငေါက်တယ်ပြောတယ်မလားဒါပေမဲ့ကောင်းတဲ့ပြုမှုလေးတွေလုပ်လို့ရှင်တော့ချီးမွမ်းဖို့တွန့်တူတတ်တယ်လေဟုတ်တယ်မလားအဲတွန့်တူတတ်တယ်ဆိုတော့အဲ့ဒါကိုမတွန့်တူ
มันต้นตัวบุหรี่เราเนาะพวกมาสุภาษิตจะมาดูเปียกเปียกลาเรมอเรยีลิขลาบิฮ่าจีสุดอะไรด่าตั้มยันลูกตัดตั้มยันลูกตัดด่าเว้ยเฮ้ตาลี่อ่ะชิซันเอ็คันลี่ตั้งเสียงลูกทับไปเนาะจีสุดอะไรด่าโอ้กษัตริย์ใหญ่เลยก็งั้นติงท่าเลยเนาะบ่เนาะลุงยูลี่ลูกปีชิมวันปีจีอาเป็นตอนนั้นลูกขาจ้าลูกสิฮะงามียังงาตาก้าวหน้าลูกด่าใจด่าเว้ยเนาะทำยุ่งอ่ะลูกด่าโอ้ก้าวเนี่ยสุดาลีอยู่ตัวบลูบยอมเลยตัวเนี่ยตีเดียมาเว้นตัวเราปะเนาะมีตาเล็กขาจาร์โอ้โอ้มาก้าวเนี่ยพิมูรีอะตัวพัดตาตัวเพชรเส้นตัวบิดออกมาที่ก้าวเนี่ยพิมูรีเนี่ยปูปูบิดออกมาลูกเชนซิจะมาดูชิมวันปีจีนอาเป็นปะเนาะลุงยูพิลาเลยสัตว์ตัวใหญ่ปะเนาะโอเคโอเคประชิมโอเคจะมาเย่ยามเนาะคลีตอูพิมูก้าวลีพิลาบุสุราลีรีกันเนาะโอ้บลูคอมเนี่ยโอ้ตัวเนี่ยดูแต่ยังจะหนีหนีไปหรอตัวเนี่ยดูเปียวๆป้าๆตัวเหล่าตาตาลีรีกูเปียวยังสวยเนี่ยไปก้าวเนี่ยสีกันลีรีไปตัวละโอเคโอ้เนาะเสมาโอเคแต่ก้าวเนี่ยสีเสมาเสมาโอเคคันลีจ้าลูกเชนเลยจะมาดูว่าดีก้าวเนี่ยพิมูรียาบุยาบุตัวกูมาสีเหลืองเนี่ยพิมูรีเลยโอ้คันลีจ้าโอ้มาตีตัวลูรีป่ะนะเออลูรีหนีบุลูรีโอเคพาลูเลสอดคาลิจาตัวอ่ะ attention ยันลูเชนนะปอเนาะมีบายกยุไซเชนกยุปิวเชนยันลูเชนในขาจาโรมาสีเหลืองเนี่ยพิมูลีดีปอเนาะโอเคอัลลูมิโอลีลูกตัดเด็ปอตัวอัลลูมิโอลูกตัดเด็ส่วนคาลิจาจะมาดูว่าไม่ที่เชียงลีสังเลยตามอยู่อัลลูมิโอลูกปีบุลูราปอโอเคใช่โอเคสรุปอัลลูมิโอกะเป็นลูกปงซันลีดีพิมเลสยามาเนี่ยเราตุ้งมาดีเนี่ยคาลิจาปอเนาะโอ้เป็นลูกยอมเลยยกตัวคู่คาเลทูบิดออกมาဖြက်စီးနေတာမျိုးပေါ့เนาะပြီးလို့ရှိရင်အမေမကြိုက်တဲ့ဟာလေးကိုသူလုတ်ပြတာလူတွေမျိုးပေါ့เนาะအဲ့အဲ့လိုမျိုးလေးတွေပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကလေးတွေကတစ်ခါတစ်ခါကြာလို့ရှိရင်ဆောက်ဆောက်အောက်အောက်လေးတွေလေเนาะသူတို့လိုချင်တာမရလို့ရှိရင်လေအဲ့လိုလေးတွေလုတ်ပေးတဲ့ပြတာမျိုးเนาะဆိုတော့အဲ့မျိုးကြာလို့ရှိရင်တော့ကျွန်တော်တို့ကမသိတလို့ဟုတ်ကဲ့ဟုတ်ကဲ့ဟိုချထားတဲ့စီကန်းလေးကရှိပြီးသားဖြစ်တဲ့အခါကျတော့သူကလိုချင်တဲ့အခါကျတော့အဲ့လိုမျိုးသူဟိုဘယ်လိုပြောမလဲအပြုမှုလေးနဲ့ပြတတ်တာပေါ့နော်အဲ့ဒါဆိုရင်ကျမတို့ကဟိုဘယ်လိုပြောမလဲကိုကစိတ်ပြော့သွားတာမျိုးမဟုတ်ဖဲနဲ့ကိုထားတဲ့စီကံလေးအတိုင်းတော့ဘယ်လိုမျိုးရှိရမှာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာမကျေးဇူးတင်နေဟုတ်ကဲ့ဟုတ်ကဲ့ဆက်ပြောပေးပါအောင်ဆရာမနောက်ဆုံးအနေနဲ့ကကြတော့ဒီလိုမျိုးကောင်းတဲ့အပြုမှုလေးတွေဖြစ်ဖို့ဆိုလို့ရှင်တော့နာကျင်တဲ့ပြည်တံပေးခြင်းကိုရှောင်ရမှာโอ้နာကျင်တဲ့ပြည်တံပေးခြင်းဟုတ်ကဲ့ပါဟုတ်ကဲ့ဆိုတော့အဲ့လိုနာကျင်တဲ့ပြစ်ပေးခြင်းဆိုတာတွေကဘာတွေဖြစ်မလဲဆင်မဟုတ်ကဲ့နာကျင်တဲ့ပြစ်ပေးခြင်းကတော့ကျမတို့ဟိုဆင်မပထမမှာမိတ်ဆက်ထားတဲ့အတိုင်းပဲပေါ့နော်အဲဒီခါကျရင်ကျမတို့ကမိဘတွေကဟိုလင်မယားချင်းအဆင်မပြေတာတို့နော်ဟုတ်ကဲ့အဲပြီးလို့ရှိရင်ရခမနဲ့အဆင်မပြေတာတို့နော်အဲအဲ့လိုမျိုးပေါ့နော်ဟုတ်ကဲ့အလောက်ခွင်မှာအာကိုယ့်ရဲ့အထက်လူကြီးကနေပြီးတော့မှဆူလိုက်တဲ့အခါမှာအိမ်ပြန်ရောက်တော့အဆင်ကမပြေတော့ဘူးလေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီရဲ့အညိုးကညိုကလေးစီရောက်ကလေးစီရောက်တာကလေးစီရောက်တာပြီးကလေးကိုမဲပြီးရိုက်တော့တာပဲပေါ့နော်အဲ့အဲ့ဒါတွေကကလေးအတွက်ကိုအတန်းမှပဲဟိုပါတော့ဟုတ်ကဲ့ပါဟိုစိတ်တန်ရရစီတာပေါ့စိတ်တန်ရစီအဲ့လိုမျိုးလေးအသေးအမွားလေးကိုเนาะပုံကြီးချဲ့တယ်လို့မျိုးလည်းဖြစ်တယ်ဟိုပြီးလို့ရှိရင်ကျမတို့ကလေးအပေါ်မှာเนาะပောက်ကွဲလိုက်တာပေါ့เนาะဟုတ်ကဲ့ပောက်ကွဲလို့ရတဲ့နေရာကလေးဖြစ်နေတော့လေဟုတ်ကဲ့ဟိုကိုမကြိုက်တာလေးတစ်ခုလှုပ်လိုက်တာ ਨੇ နင်းသားလှုပ်ရလားဖာလားပေါ့เนาะအဲ့ဒါ ਨੇ ကျမတို့ကအပြစ်ဒဏ်ပေးလိုက်ပြီးတော့ရိုက်တဲ့သဘောမျိုးဖြစ်သွားတာပေါ့เนาะအဲ့ဒါကနာကျင်စီတဲ့အပြစ်ဒဏ်ပေးခြင်းပေါ့ဟုတ်ကဲ့ဒါအပြင်တခြားကောကလေးတွေကိုအပြစ်ပေးတဲ့ဟာဘာတွေရှိနိုင်သေးလဲဆင်မမိသားစုထဲမှာပေါ့เนาะဟိုပေါ့ကလေးတွေကိုနာကျင်အောင်ပေါ့เนาะရိုက်တာမဟုတ်ရင်တော့နှုတ်နဲ့ရောပေါ့เนาะအဲ့ဒါတွေရောဘာတွေရှိနိုင်သေးလဲဆင်မဟုတ်တယ်เนาะတခါလေးကြာရင်ကျမတို့ကဟိုဘယ်လိုပြောမလဲတခါလေးကြာလို့ရှင်လေးမကြိုက်တဲ့အရာပေါ့เนาะကလေးမကြိုက်တဲ့အမိုက်တောင်အမိုက်နေအမိုက်ပေါ်ကကောက်လာတာနော်ဒါကြောင့်မလို့နေရဒီလိုဖြစ်နေတာငါတို့မျိုးရုံးမဟုတ်ဘူးအဲဆိုတာမျိုးပေါ့နော်အဲ့လားမျိုးဟိုနာကျင်စီတဲ့စကားတွေပေါ့စကားတွေနဲ့နော်စကားတွေသူများနဲ့နှိုင်းတာဟုတ်ပါလားဟုတ်တယ်ပါတာပေါ့နော်အဲသူများနဲ့အိမ်ဘေးကသူကြည့်ပါလားနော်သူဆိုအမြင်နဲ့ပထမရပြီးမိဘစကားနားထောင်လိုက်တာ
เนาะอันนี้ก็ดูลูมิโอสุดท้ายได้สุดามิโอปอนเนาะอันนี้ในเชมิปิโอเรฮาริอาเลยคลีด้วยน่าจินซีด้วยสกลงเนี่ยพี่ดันฟีดามิโอเว็บเช็ดตาปอนเนาะโอเคโอเคโอเคพี่ลูกเชนสมัยเด็กชั่วมิตาสุดเลยมาลีจะมารู้ตีอะไรมีอะไรฮาริได้ปอนเนาะว่ากันเล่าเสียงเนี่ยฮามเล่าเด็กตัวจำลูโอมาจุยดามิโอโรดีอาซาตามาจุยดามิโอพี่ลูกเชนแต่ตัวเล่าเสียงตัวเล่าเชนเนี่ยฮาโกโอปอ ลูกเขยมาปีบูบอเนาะลูกเขยมาปีอะไรไหมมาหกเป็นเนี่ยพี่ดันชามเอ็ดเด็กอะไรอย่างนี้เลยเดี๋ยวจะมารู้ดิอะไรอย่างเล็กๆด้วยน่าจินซีเรียรีไปบอเนาะแม่ดีเกสุเรนอจะมารู้กันพี่ตัวสามเนี่ยสี่แกนสูรุชนะตัวลูกเสียจันเนี่ยกบเสียจันเนี่ยยาบูคลีอุน่าเลยอังพี่อบิลมาลูกดามิบอเนาะคุณอาหามิวจารอโอ้สามสาขาเนี่ยหาจารอพี่ดันปีหาจารอคลีอุจะมารู้ว่าโอ้ยินเซ เราเนี่ยเช็ดตัวเราปะเนาะตัวยาแปลงเวชเด็ดที่ตัวนี้เองลงเล่าเด็ดสาหายาลีสามีหาลีจะมาเราไปเป็นเนี่ยตัวเช็ดตัวเราเนาะโอเคโอเคสุรศรีมาเอ๋จะมารู้กันถ้าส่วนเองสิการเปจเนี่ยพี่ดันเปจเนี่ยฮะปากว่าช้ามาเลยปะเนาะสิการเปราเวแต่เป็นแม่มีบารียาสิการเปเรสุรหะกูโอ้คุณอากาศพี่ดันเนี่ยด้วยล่ะเลยค่ะมา ลูกเสียงเนี่ยพี่มูกาวเนี่ยก็ไม่ยากเลยเนี่ยปอนเนาะแต่ยาด้วยส่วนเสมาพี่เราเทมาพบยาตัวเบ้แล้วส่วนไอ้เนื้อคู่อ่ะคลีด้วยบาริกว่าจะมูรีพิเศษเลยปอนเนาะโอเคโอเคสมาสุรศรีกันปีดากาโรจะมารู้กันลูกเสียงเนี่ยฮะกูคลีเนี่ยคุณนารมีปอนเนาะตบตุนิจิตุนิเชียอยู่ประมาณลูกดามีปอนเนาะพี่เดินปีเรศุรากาโรกูลูกเสียงเนี่ยฮะกูไปฟุตบอลอาณาเนี่ยปอ เนี่ยทะลุพี่ยามเนี่ยทะลุพี่ยามเนี่ยทะลุเล่าว่าไม่ปอนเนาะเออเรามีว่าพี่แดนปีดาปอนสรุปอารมณ์อยู่ดีกว่าเราปอนเนาะโอเคสรุปคลีอปอมาอ๋อเสมาอารมณ์อ๋อพี่ดบอเนี่ยสิการปีเด็กคลีเบจิงขยันเลยคลีเนี่ยจะดันปีวิโดจีลาเลยคลีดีมาเป็นลูกกว่าช้ามือเลยตัวเราเป็นพี่มือมาปอนเนาะบาริกว่าช้าตัวเราด้วยสินัยมันเลยใช่โอเคสรุปคลีดีกาเงี้ยสิ ดีลาตาอยู่เลยอะปอนเนาะลาตาอยู่เลยอะคุณนารมิวปองแมนนี่สิลงงานนี่ดีกูมีบ้าสนิทจัดลูกปีจีอาพี่ตัวดีสิแกนต์พอลี่ดีน่าเลยลาเลยเนาะพี่พี่เนี่ยจีลาเลยขาจารอเลยดีนี่สิลงงานสังดาลี่ดีกูเชิงเสียลี่เนี่ยปอนเนาะมีบารีพีดีพูดีพวารีเอ็งมาชีเลตุเรียแป้งปูปีพี่ตัวมาลูกสังดาเลยขาจารอเนาะคู่จีเปียนลาเลยขามาเนาะอุปมาสุจิมาตมีดีปอ จะมาตมีดีคุ้นสูรุษเนาะปัญญาเราเต็มตัวนี่ใจวะเนาะแต่งแต่บ้านมาใช่ไหมส่วนอารมณ์อยู่เลยจะมาเลิกบีเลยจู้ซาบีเรามาเงี้ยเงี้ยเนาะตัวคลีดียากอ่ะปะเนาะเลิกบีเลยสิเลิกบีเลยขาดจ้าคุ้นส่วนเองตัวพัฒนาตัวเชิงซาลีสวยบีเรามาปะเนาะป้าพี่พาเลิกเมย์ป้าพี่พาเลิกเมย์ปะเนาะอะไรดีพี่ลูกเชียงกางจีมากางจีเนาะไปหากางเนี่ยเลิกเลยไปหามากางเนี่ยเลิกเลยปะเนาะอะไรดีเข้าชาบีเรามาตีบีเรามาตัวโลกายมา เล็บสั่งลานในเนี่ยปะเล็บสั่งลานในแต่แม่ดิลูมิโอพี่แทนเนี่ยจีบีนาเด็กคลีดีจ้ารอเนาะดีฮะก็เนาะงี้เงี้ยจะเชิงลงไหมโอ้เปลือบยอมเลยเล็บเล็บคลีดีมะกาวเนี่ยพี่มูลีดีเล็บมีเด็กขามาเนาะยังเนี่ยเชนเนาะเซซูเชนเนาะขนาดกูน่าจะเอาเล็บเชนเนาะเล็บมีเด็กเล็บเชนแข็งเลยค่ะเราโอ้ถ้าสูรุษเชงอาจีลาลูเชนเลยดี เออปลุกยอมเลยการรู้จักเนี่ยฮะว่าจะเป็นไปหรือไม่ยังไงเนี่ยเขาเด็กสูบยอมอ่ะพี่ตัวเราเนาะพี่เด็กข้าจารอจีลาเด็กข้าจารอตุลูจันเนี่ยฮะจะเป็นไปหรือไม่จูโรรามีพี่ตัวเราเขาเก็บว่าถ้าส่วนเนาะจะมารู้เรื่องไงก็เลยกูว่าตาดมีเรื่องกูเนาะโอ้ไล่นาซีจันเนี่ยพี่ตัวเบาสาวเนี่ยสิกันเนี่ยกูตุลูเนี่ยดูโลบัวยังยี่จีเนาะเสมาเขาเก็บว่าเด็กเก่าเนี่ย สกัดหรือเปล่าเสมาเจสุติมาเลยใช่ไหมโอเคป่ะน้าเมื่อก่อนที่คู่อันนี้เนี่ยป่ะเนาะสิ่งการเปรียบสุ่ยนั้นสุ่ยบารีเล็กสองปีอ่ะมั้งเลยป่ะเนาะสำหรับไอ้เมื่อก่อนเลี้ยวเสมาพี่ปีบ่าวนะใช่ไหมโอเคสิ่งการเปรียบสุ่ยนั้นส่งนี่เนี่ยพยายามชนะแล้วป่ะเนาะจะมารู้กางส่งอะไรคลีดีเย่กางเนี่ยพี่มูลีดีเล่าไม่สุ่ยจะมารู้อาบีชิมมาโมลูเร่เนาะพี่ลูกชิ้นจะมารู้คลีดีกูเนาะอาทิตย์มา
นั่นตัวลงในนาลีดีที่มาปิวโกลูเร่เอาเด้ปิดดันปีจีนี่กูช่างจ้าเม่บ่เนาะอารมณ์ยูลีดีเนี่ยลูกปีตัวเมสลูชินจมารูคลีดีกะมาแต่มาเล่นมาหินจีปีรอมาปลุกยอมเนี่ยล็อกกายด้วยบ่เนาะล็อกกายด้วยตรงปิวในเนี่ยคลีดีพิลามาบ้าโอเคบ้าเจสุติมาเลยสมะสมะพี่เจ้าเรศเจ้าใหญ่ลีกะยังโอเบโอ้น้าทางลูกก้าวหน้าแบบหอบบูบอเนาะเด็กเกือบไปมีบารีตัวยี่จีเรชัดดิพี่เต้โซเรฮากูทีนี้จ่ายอะไรตัวจำลูกมีอะไรเจสุติมาเลยใช่เกิดมาเลยเจสุติมาเลยลูกมีบารีใช่ทีนี้เสียมาพี่ว่าเลยชัดดิฮะจมารู้ตาดมีสิเรมีบารีงะเด็กเกือบไปจมารู้กันเนื้อเส้นจะดูว่าสิ่งนี้กูเนี่ยนี่มากับบีโรจมารู้กันพี่แม่สานเนาะตัวเนี่ยดูเสียมาพี่ว่าเลยชัดกลีรีมาနေစဉ်တူဝကျမတို့လုံနေတဲ့အချက်တွေမှာပဲကျမတို့ဟာသူတို့ကိုချစ်ချင်းမြတ်တာတွေနဲ့ကျမတို့သူတို့နဲ့အတူလုံရင်ကရင်စီကံလေးတွေကိုပြောပြသွားရင်းနဲ့เนาะကလေးတွေနဲ့ပျော်ပျော်ပါပါအကျင့်ကောင်းလေးတွေကိုကျမတို့ကပေးသွားရမယ်ဆိုတဲ့ဟာတွေကိုနားထောင်ရတဲ့အတွက်ကြောင့်မလို့မိဘတွေအတွက်တကယ်ကိုပဲအကျိုးရှိမဲ့ခေါင်းစဉ်လေးဖြစ်မှာပါဒါကြောင့်မလို့ကျမတို့ဆ iam ကိုဒီနေ့နောက်ဆုံးအနေနဲ့ပြောစေခြင်းနဲ့အချက်ကလေးတွေကိုမိဘတွေကိုပြန်ပြီးတော့ပြောပေးပါအောင်လားရှင်ဆရာမဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးများတင်ပါတယ်လို့ပြောခွင့်ရတဲ့အတွက်ပေါ့နော်ဟုတ်ကဲ့အဲနောက်ဆုံးအနေနဲ့ပေါ့နော်ဒီကလေးတွေအပြည့်သဘောဆောင်တဲ့စီကံလေးရဖို့အတွက်ကိုအချက်ကလေး12ချက်နဲ့ပြန်ပြီးတော့မှပြောပြချင်တာပေါ့နော်ပထမတစ်ချက်ကတော့ဒီကလေးတွေနဲ့စီကံပေးမယ်ဆိုလို့ရှိရင်ကလေးနဲ့အရင်ဆုံးရင်းနှီးမှုပေါ့နော်ရင်းနှီးမှုအဲနူထွေးမှုရင်းဆုံးပေးမယ်ပြီးလို့ရှိရင်ကျမတို့ကလေးတွေအတွက်ကို quality time ပေါ့နော်တနေ့ကို15မိနစ်လောက်ပေးမယ်နော်ပြီးလို့ရှိရင်ကျမတို့စံနမူနာကောင်းဖြစ်တဲ့အဲမိဘတွေဖြစ်အောင်ကျမတို့ကြိုးစားကြမယ်နော်ပြီးလို့ရှိရင်ကလေးတွေကိုတခုခုလောက်တော့မယ်ဆိုရင်ကျမတို့ကလေးတွေရဲ့သဘောတူညီချက်ကလေးကိုကျမတို့ယူကြမယ်နော်ပြီးလို့ရှိရင်ကျမတို့ကလေးတွေအတွက်ကိုပန်းတိုင်လေးတွေပေါ့နော်သူတို့အနေစင်လုံနိုင်တဲ့ပန်းတိုင်လေးတွေချပြီးတော့မှတနေ့တာလုပ်ငန်းလေးတွေကိုရေးဆွဲပြီးတော့မှကလေးတွေနဲ့အတူတူရေးဆွဲမယ်အတူတူလိုက်နာစီရာလေးလုပ်မယ်ပေါ့နော်နောက်တစ်ချက်ကတော့ကန့်သက်ချက်လေးတွေလုပ်ပေးမယ်ပြီးလို့ရှိရင်ဒေါသကိုမှန်ကန်တဲ့နီးလန့်နဲ့ထွက်ပြီးတော့မှเนาะကိုယ့်ရဲ့ဒေါသကိုထိမ့်သိမ်းနိုင်အောင်ကျမတို့ပြုမှုဆောင်ရွက်ပေးမယ်ပေါ့နော်ပြီးလို့ရှိရင်ကျမတို့ဘယ်အရာလှုပ်လှုပ်ကလေးတွေကိုပြီးမြောက်အောင်လုပ်နိုင်တဲ့အခွင့်အရေးလေးတွေပေးမယ်နော်ပြီးလို့ရှိရင်သူတို့ကိုယ်တိုင်နေ့စဉ်ကြုံတွေ့လာနိုင်တဲ့ပြဿနာလေးတွေကိုဖြေရှင်းနိုင်အောင်မိဘတွေကဘေးရနေပံ့ပိုးပေးကြမယ်ပေါ့နော်ပြီးလို့ရှိရင်ကောင်းတဲ့ပြုမှုလေးတွေလုပ်မယ်ဆိုရင်ကျမတို့ကအတိအမှတ်ပြုတ်ပေးဖို့လိုတယ်ပေါ့နော်။နောက်မစီလျော်တဲ့အပြုတ်မှုလေးတွေကိုလှည့်လို့ရှိပြီးတော့မှနာကျင်စေတဲ့ပြစ်ဒဏ်လေးတွေပေးခြင်းကိုရှောင်ရှားကြပါစို့လို့ဒီနေ့ပြောပြချင်ပါတယ်လို့ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ဆရာမ။တကယ်ကိုဒီ12ချက်ခါမိဘတွေကလှုပ်ဖို့ရန်အတွက်လည်းအများကြီးလေဟိုဘယ်လိုခေါ်မလဲငွေဆိုင်ရတာမျိုးမဟုတ်ဘူး။ပြီးလို့ရှိရင်အများကြီးလည်းသူတို့အတွက်အချိန်ပေးရတာမျိုးမဟုတ်ဘဲနဲ့သူတို့ရဲ့နေ့စဉ်တတူဝါနဲ့ကျမတို့ကကလေးတွေရဲ့ကောင်းတဲ့အပြုတ်မှုတွေကောင်းတဲ့စီကံတွေကိုเนาะချမှတ်ပေးဖို့ရန်အတွက်ဟာတကယ်ကိုပဲဟိုအရေးလဲကြီးတယ်။တကယ်ကိုပဲလေเนาะကိုသားသမီးတွေအတွက်အကျိုးရှိမဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့မိဘတိုင်းကိုကျမတို့ကဒီကနေပြီးတော့ဒီအချက်12ချက်လေးကိုလက်တွေ့ကလေးတွေနဲ့ကျမတို့ရဲ့အိမ်တော်တွေမှာကျမတို့ရဲ့မိသားစုတွေမှာကျမတို့ရဲ့သားသမီးတွေအတွက်လေ့ကျင့်ကြည့်ကြရအောင်လို့ကျမအနေနဲ့လည်းထပ်ဆင့်ပြီးတော့ဖိတ်ခေါ်ချင်ပါတယ်လို့ဆရာမရေတကယ်ကိုပဲအကျိုးရှိတဲ့ခေါင်းစဉ်တွေကိုပြောပြပေးတဲ့အတွက်ကြောင့်လို့ကျေးဇူးများတင်ပါတယ်။နောက်မှလည်းဆရာမကိုကျမတို့ကကလေးတွေနဲ့ပတ်သက်တဲ့ခေါင်းစဉ်တွေကိုဆက်တိုက်နော်ကျမတို့ကဖိတ်ခေါ်ပေးသွားမှာဖြစ်ပါတယ်မိဘတွေအနေနဲ့လည်းကျမတို့ကနော်ကြားနာခြင်းနဲ့သားသမီးတွေအတွက်လိုအပ်တဲ့ခေါင်းစဉ်မျိုးလေးတွေကိုကျမတို့ရဲ့ comment မှာရေးပေးလို့ရပါတယ်ကျမတို့ရဲ့ page မှာလည်းကျမတို့ကအမြဲတမ်းဖိတ်ခေါ်ပါတယ်လို့အားလားလေးကိုလည်းထပ်သွင်းပြီးတော့ပြောကြားခြင်းပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်တင်ပါတယ်